ဘသူနဲ့မှမတွေ့ပါဘူးကျွန်မရှေ့ရအေးစေးပါမဟုတ်ပါဘူးပေါ့EDM ဘွဲတခုမှာပေါ့နော်ရိုက်ထားတဲ့ပုံလေးခြားပုံလေးလည်းအများကြီးပါအေးစေးလည်းတွေ့လိုက်တယ်ဘာလို့လဲဆိုတော့ဟိုတက်တက်ချင်းမှာကျွန်တော်ဒူရီကလာလာပို့တယ်လေအေးစေးကိုသူတို့လည်းကြောင်းသွားဟုတ်လားပေါ့ဟုတ်လားပေါ့ previous ကတယောက်အကြောင်းကိုတက်လာမယ်လို့လုံးဝမထင်တာဒါ unexpected ဖြစ်သွားတာပေါ့နော်ဘသူနဲ့မှမတွေ့ပါဘူးကျမရှေ့ရအေးစေးပါမဟုတ်ပါဘူးပေါ့ကျမမဟုတ်ပါဘူးပေါ့အဲ့ပေါ်ပုံလေးကတော်တော်အောင်ကြာခဲ့ပါပြီအဲ့ပုံလေးကလေEDM ဘွဲတခုမှာပေါ့နော်ရိုက်ထားတဲ့ပုံလေးခြားပုံလေးလည်းအများကြီးပါအေးစေးလည်းတွေ့လိုက်တယ်ဘာလို့လဲဆိုတော့ဟိုတက်တက်ချင်းမှာကျွန်တော်ဒူရီကလာလာပို့တယ်လေအေးစေးကိုသူတို့လည်းကြောင်းသွားဟုတ်လားပေါ့ဟုတ်လားပေါ့အော်ဟုတ်ပါဘူးပေါ့တကယ်မဟုတ်ပါဘူး။ပြည့်စက်တွေကအဲ့လိုမျိုးလားမြဲတယ်မှာပြည့်စက်တွေကဘယ်လိုမျိုးလဲပြောပြပြတာမျိုးရှိတာပေါ့။ကျွန်တော်မပြောပြပြဘူးဘာလို့လဲဆိုတော့တော်တော်များများတော့သိပါတယ်။သိပါတယ်ဆိုတော့အရင်ရှင်းပြစရာတော့တွေ့တူကမလိုဘူးပေါ့နော်။ဟိုပြီးတော့ဟိုပြက်သွားတာလည်းသိကြတယ်ဆိုတော့လေ။ဒါပေမဲ့တချို့တွေကတော့တကယ်ထင်တာတော့ဒါတကယ်ထင်တာဆိုတော့တော်တော်လည်းမပြောပါဘူးဒါပြောပြသွားပြီပဲဟာကြီးပေါ့။ဒါအဲ့လိုဒီလိုချီပေါ့လေပြန်ပေါ်လာဒီကရမမပြန်ပေါ်လာတော့ဘာကြောင့်လို့ဖြစ်နေလဲအဲ့ဒါတူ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 ထားထားတဲ့သူရှိရဲဆိုတော့လေအဲ previous ကတယောက်အကြောင်းကိုတက်လာမယ်လို့လုံးဝမထင်တာဒါ unexpected ဖြစ်သွားတာပေါ့နော်ကိုကជីများជីရောများမှာပေါ့တော့ကိုတမလားကိုချစ်သူရွေးတာပဲជីမများလို့တော့မရဘူးလေဒါပေမဲ့ဟိုဘယ်လိုပြောမလဲအပြည့်စင်စားနေရအခုအချိန်မှာ thinking time ပေါ့နော်ကိုကပဲဖြစ်နေတာလားကိုကပဲဖြစ်နေရလဲမဟုတ်ပါဘူး I'm a good person မာသိရမလား and I'm a good girlfriend ဘာလို့ဆင်မပြေနေရလဲဆိုတာလဲ final လဲဟိုတွေးတော့နည်းနည်းတွေးမိရယ်ပေါ့နော်ဟိုဘက်ကလူကပြဿနာဖြစ်တာလားကိုကပြဿနာဖြစ်တာလားဆိုတော့နည်းနည်းတော့တွေးရတွေးရမယ်နော် relationship တခုအဆင်မပြေဘူးဆိုတော့ချင်းဘာကြောင့်လဲဆိုတာဒါပေမဲ့ AC ကတော့ဟိုကိုဘက်ကလို့တော့မထင်ဘူးပေါ့နော်ဘာလို့ဆိုတော့ဟိုဒါအခြေအနေတစ်ခုကြောင့်လို့ပဲထင်ပါတယ်အခြေအနေတစ်ခုကြောင့်အဆင်မပြေတော့ဘူးဟိုကိုတွေးခဲ့တဲ့သူကိုလည်းကိုပြစ်မတင်ခြင်းဘူးဒါပေမဲ့ဟိုကိုကိုလည်းပြင်တင်ခြင်းအဲ့တော့ကြာချပေးလိုက်တယ်ဒါပေမဲ့ဟိုနောက်ဆုံးရလာတဲ့ result ကဘာလဲဆိုတော့အင်စီက relationship နဲ့အဆင်မပြေတာဖြစ်လိမ့်မယ်အဲ့လိုမျိုးပေါ့နော်ပြောလိုက်မယ်ဆိုလို့ရှိရင်တော့အင်စီကိုနိုင်ကိုကဒီ relationship ဆိုတဲ့အရာကြီးနဲ့အဆင်မပြေတာဖြစ်လိမ့်မယ်အင်စီကိုရိုင်းကဘဘဘဘပဲနေတဲ့ lifestyle ဖြစ်လိမ့်မယ်အဲ relationship တစ်ခုဝင်လာပြီးအကြိုက်တီးခတ်နိုင်နေဆိုလို့ရှိရင်တော့မှအရင်အဲ့လိုမျိုးဟိုပြောမယ်ဆိုလို့ရှိရင်အဲ့ဒီအချုံနောက်မှုအဲ့ဒီရဲ့ဒဏ်တွေကိုအကြာကြီးမခံနိုင်တော့ဘူးခဏတာအဲ့လူကိုချစ်တယ်တန်ရုံးစင်ရှိရယ်ဆိုလို့ရှိရင်တော့သူ့နားမှာသူ့စိတ်ကြိုက်လေးနေပေးလိုက်မယ်ပေါ့နော်ဒါပေမဲ့အရင်အကြာကြီးတော့ဖြစ်မှာမဟုတ်ဘူးအချိန်တန်လို့ရှိရင်တော့ကိုယ့်ရဲ့လှုပ်လှမှုကိုကြိုက်တယ်တနေတတ်တယ်ကိုခီးရီသွားခြင်းနဲ့ကိုလှုပ်ခြင်းနဲ့အဲ့လိုမျိုးကြီးအရင်ဟိုတစိတ်ရှိသိရမလားဟိုဖုန်းမကင်တိုင်းကွင်နေရမယ့်ဟာကိုလည်းမလိုခြင်းဘူးပြီးရပါလိရှိဟိုတရားတရားနဲ့တောက်ကြားရမှာ trust ဆိုတာလည်းရှိဖို့လိုအပ်သေးတယ်လေဆိုတော့ဟိုအများကြီးပဲတိဆောက်ရမှာကြီးကကို့အတွက်ကိုလိုလူတယောက်အတွက်ပေါ့နော်ဒီ relationship ဆိုတဲ့အရာကြီးအရင် responsibility ညာကြီးနေမလားလို့လေအဲ့လိုမျိုးတွက်လိုက်တော့တယ်အရင်ဟောငါအချိန်မှကံမကောင်းဆိုပြီးကိုမတွေးပဲနဲ့လေငါတယောက်ထဲဖက်တမ်းဖို့ငါမွေးဖွားလာတာပဲငါတယောက်ထဲခီးရသွားမယ်တယောက်ထဲအမေဆိုလည်းပြောရလေဘာလို့မှလဲရီစားရခဏခဏထားပြီးအဲဒါကြီးကွယ်ဘာလို့ညာလဲနေနဲ့ခဏခဏမေးရသူဆိုလို့ရှိရင်အင်းစီအရန်ဝုန်းတာအင်းစီကဘယ်သူမှမဝုန်းအင်းစီအင်းစီအမေပဲဝုန်းတာတဲ့ကွဲဖို့အတွက်မြန်မာနိုင်ငံကိုရောက်လာတာမဟုတ်ဘူးနော်တဲ့သိရမလားအလုပ်တွေလုပ်မယ်ပြောမယ်ခီးကြီးထွက်လိုက်စမ်းပါအာသူကလို့ကဘာပဲပတ်တယ်ဘာမှအများကြီးလုပ်ဆောင်မလို့သိရမလားပျော်လိုက်မယ်အခုချိန်မှာတဲ့ဒီဟိုယောဂလေးဖြစ်နေတော့ကိုကသိရမလားဒီမှာ stuck ဖြစ်ပြီးတော့ကိုမှတခြား opportunity မရှိဘူးဆိုပြီးတော့ဖြစ်နေလို့ဒါဒါကြီးကိုပေါ့နော်ဟိုအရင်ခံစားနေရပေါ့တကယ်တော့ဟိုထွက်ပေါက်တာရှိရယ်စိတ်ထွက်ပေါက်တာရှိရယ်ခီးကြီးပဲသွားလို့ရမယ်ဆိုထွက်ပလိုက်တယ်ဘာမှခံစားနေမှာမဟုတ်ဘူးပျော်အောင်ပျော်နေဦးမယ်เนี่ยตอนแรกนี่ตอกแท้နေရတဲ့ feeling ကိုပဲတဲ့နေအရင်ဆုံးเนี่ยဟိုတိုင်းကြည်စမ်းပါပြောရလဲဟုတ်တာပဲလို့